ဒီမှာအဆုံးအနေနဲ့ဒီစောင့်မျှော်နေကြတဲ့ဘတ်တစ်သမားတွေပေါ့နော်ဘတ်တစ်လူတစ်တွေကိုစောင့်မျှော်နေကြတဲ့သူတွေရဲ့လောက်ဆောင်ပုံအစင်းစင်နေအရင်တော့ကနဲ့အရင်တော့ကလို့ဝိုးတိုးဝါးသာမဟုတ်ပဲနဲ့တီတီကျကျအကြီးကြီးလင်းလင်းပြက်ပြက်တတ်တတ်ပုံအနေနဲ့ထွက်လာပြီဆိုတော့ကျွန်တော်တို့အဲ့ဒီအစင်းတွေကိုဒီမှာ Thai လို့တော့ရေးထားတယ်ဗျာမြန်မာ version နဲ့ကျွန်တော်မလုပ်ရသေးဘူးအဲ့ဒီ Thai လို့ရေးထားတာတွေကိုပဲတစ်ခါလဲ live မှာပြောရင်လည်းတစ်ခါလဲဘာသာပြန်ပြီးသွားမယ်ဗျာနော်မင်္ဂလာညချမ်းပါဟုတ်ကဲ့အကျောင်းတည်သွားတာဘယ်လိုပြန်လောက်ရမလဲအိမ်မူယူလဲဘယ်လိုမှလုပ်လို့မရပါဗျအဲကျွန်တော်တို့မေးတာတွေကိုတစ်ချက်မဖြေသေးပဲနဲ့ကျွန်တော်ပြောတာလေးတွေပဲတစ်ချက်နားထောင်ပြီးဗျာနော်အဲဒီမှာလူတစ်ပတ်တစ်တွေလည်းပါတယ်အပြီးသွားပြီဆိုရင်လူဟောင်းတွေဒီ73ရက်2လ2025တတ်တန်းကုန်မဲ့သူတွေအတွက်လည်းပါတယ်ဆိုတော့အရေးကြီးပါတယ်လို့ပြောချင်ပါတယ်တေချာနားထောင်ပြီးဗျာနော်ပြီးတော့မှဘတ်တစ်တင်တာဘယ်လိုအဆင့်တွေရှိတာလဲမတိလိုက်ရတဲ့သူတွေဝပမေတတ်တန်းတိုးတာဘယ်လိုအဆင့်တွေရှိတာလဲဆိုတာမတိလိုက်ရသူတွေကြံနေလိုက်မယ်နော်ဆိုတော့အားလုံးပဲဂျူးဆိုင်ပြီးနားထောင်ပြီးပါလို့ပြောချင်ပါတယ်96ရောက်တရားပြည့်တော့မယ်တရားပြည့်ရင်ကျွန်တော်တို့စပြီးပြောကြရအောင်နော်ဘာတွေဖွင့်ဖို့ကတေချာသွားပြီလားတေချာသွားပြီဗျအတေချာသွားပြီတရားရာခိုင်နှုန်းတေချာသွားပြီရက်ပဲကြံတော့တာဘယ်နေလဲတော့မသိသေးဘူးနော်အခုကသူတို့အကုန်လုံးအသေးစိတ်အစင်းစင်းတွေလုံးနေပြီအခုဘာလို့ကြာနေသေးလဲဆိုတာကဘတ်ဖွင့်တဲ့အချိန်ကျရင်ကျွန်တော်တို့website မှာလုံးထပ်ပြန်လောက်ပြီးတော့တင်ရတာဖြစ်တဲ့အတွက်သူတို့အဲ့ဒီ website အတွက်ပြင်ဆင်နေတာလို့ယူဆတယ်ဗျာနော်ဒီချက်တော့ကျွန်တော်တို့သွားလိုက်ရအောင်ဗျဒီမှာဒီကနေ့ထွက်လာတဲ့စာတွေရပါနော်ကျွန်တော်စောစောကလည်း page မှာကျွန်တော် post တင်လိုက်တယ်ဗျာနော်page မှာကျွန်တော် post တင်လိုက်တယ်ဒီမှာဒီစာလေးဇာလေးတွေ့လားမသိနော်ကျွန်တော်တို့ဒီ bad day ပြုလုပ်ပုံအစဉ်အဆက်ပေါ့နော်การบริหารจัดการของทํางานการบริหารจัดการการทํางานของต่างด้าวที่มีสถานะไม่ถูกต้องตามกฎหมาย2567ณทองเนี่ยมา24အတွက်ပေါ့နော်ဒီအထောက်ထားမပြည့်စုံတဲ့သူတွေတက်ကိုပြုလုပ်ပေးမယ်အချက်တွေပေါ့နော်ဒီမှာသူအဆင့်အနေနဲ့ကအဆင့်50ရှိတယ်ဗျ1 2 3 4 5เนาะအဆင့်50ရှိတယ်ပထမအဆင့်နံပါတ်1ပေါ့နော်ယွန်းဘန်ချီလိုက်ရှိယွန်းကမ်ခေါ်15วันအလုံးတိပိတာဖြစ်တဲ့အတိုင်းပဲကျွန်တော်တို့ name list တင်တဲ့အချိန်က15ရက်ပြန်နော်15ရက်အတွင်းမှာကျွန်တော်တို့ name list ကိုအမိတင်ပေးရမှာဖြစ်တယ်နော်အဲ့တော့အထူးယူဆိုင်ကြပါ15ရက်အတွင်းမှာ name list ကိုမှီအောင်တင်ရမှာဖြစ်တယ်နံပါတ်1ကယွန်းဘန်ချီလိုက်ရှိယွန်းကမ်ခေါ်15วัน15ရက်အတွင်းမှာ name list မှီအောင်တင်ပေးရမယ်ပြီးတော့အောက်မှာနောက်ထပ်သူအချက်နှစ်ချက်ပါတယ်နံပါတ်1ချက်ကနိုင်ကျန်းဘော်ရီဆတ်နမ်ကောက်ယွန်းဘက်แจ้งความต้องการจ้างแรงงานต่างด้าวဒါတော့အရင်နှစ်တွေတုန်းကလိုပဲဗျာเนาะကျွန်တော်တတိကိုယ်တိုင်ဖြစ်စေဒါမှမဟုတ်ကျွန်တော်တို့ပွဲသားဖြစ်စေကျွန်တော်တို့ဘက်ငါတန်းကုမ္ပဏီတွေဖြစ်စေပေါ့เนาะသူတို့တွေရာနေတစ်ဆင့် name list တင်လို့ရတယ်လေเนาะအဲ့ဒါပထမအဆုံးအောက်မှာပါတဲ့အချက်တစ်ချက်ပြီးတော့ရင်ဘာတွေလိုအပ်မလဲဆိုတော့လေတက်ပုံတပုံလိုမယ်ကိုယ့်ရဲ့မွေးနေ့မွေးရက်မွေးလနာမည်အပြည့်စုံအတိအကျလိုမှာပေါ့နော်နှစ်မျိုးရှိတယ်ဗျအဲ့ဒီ name list တင်ဖို့အတွက်ကိုလေနှစ်လမ်းရှိတယ်တလမ်းကကြတော့ကျွန်တော်တို့ online ကနေတင်တယ်နောက်ထပ်တလမ်းကကြတော့ဒီຈັດຫາງານကတက်မှတ်ပေးထားတဲ့ယုံနေမှာနော်ຈັດຫາງານတက်မှတ်ပေးထားတဲ့ယုံနေမှာတင်လို့ရတယ်ပြောမယ်ဆိုရင်တော့ online ကနေ name listတင်လို့ရတယ်ຈັດຫາງານຍົງມາຕ້ວပြီးတော့ຈັດຫາງານຍົງဖြစ်ໃສຈັດຫາງານຕັ້ງມັດໄປແລ້ວແດ່ຍົງນີ້ຕີສောက်ໄປແລ້ວຍົງນີ້ມາဖြစ်ໃສຕ້ວပြီးတော့ name list တင်လို့ရတယ်ຕຈຸດຕະທີດຽວອອນໄລນ်ຕົງປິລຸມາຕັດດາဖြစ်ໃສຕ້ວຈັດຫາງານຍົງມາດາຍຍ້າຍຕ້ວຕင်လို့ရတယ်ລູສູລໍດາဖြစ်ໃສບາເນາະອ້າຍດໍ name list တင်ໂຕຕ້ວໂຍ choice 2ຄູ່ຊິແດ່ບາເນາະຍ້ວຍເຊຍຈາ2ຄູ່ຊິແດ່ອອນໄລນ်ຊິແມ່ຈັດຫາງານຍົງມາກູດາຍກູຈາဖြစ်ແມ່ອ້າຍດໍ2ນີ້ຊິແດ່ບາປີຕ້ວပြီးສ່ວນແຍ name list ຕູຍີດາແດ່ເນາະຕູອະນີຍອງລີແນ່ອະຕີໃສຍີດາແດ່ໄມ່ອະນຸຍາດໃຫ້ທຳງານမဲ့အလို့ရထိုက်ဆောင်ငါဆိုတာက name list ကျသွားတာနဲ့အလုပ်လုပ်လို့မရသေးဘူးလို့ပြောတာเนาะမှတ်တာเนาะခဏနေဟိုတချို့တွေကနားလဲတာက name list ကျရဲ့အလုပ်လျှောက်လို့ရပြီအလုပ်စမတ်လို့ရပြီဘာညာဆိုပြီးတော့ထင်နေတဲ့သူတွေရှိတယ်ဗျတကယ်ဆိုရင် name list ကျပြီဆိုရင်အလုပ်လုပ်လို့မရသေးဘူးเนาะသူကြီးတတ်တာကမဲ့အလို့ရထိုက်ဆောင်ငါလဲပြီးသွားရင်နံပါတ်1နံပါတ်1မှာကျတော့ income ขอ by อนุญาตทำงานละเอกสารหลักฐานพร้อมชำระค่าธรรมเนียมค่าธรรมเนียมได้ทันทีภายหลังจากบัญชีรายชื่อทำงานได้ดูยี่ห้อละตะแกรงเราจะ name list ตื่นพี่ทัวร์ไปส่วนนอกแท้สิวัปปะเมตื่นได้เฉยจ้ะเราตะทีสายสารันนี่โกยอัจฉลัตติโอเปลี่ยนพี่แล้วတင်ပြီးတော့ upload လုပ်ပြီးတော့ပို့လိုက်ပြီးသွားတော့မှကျွန်တော်တို့ငွေရှင်းရမယ်ငွေရှင်းလို့ပြီးသွားလို့ကျွန်တော်တို့ငွေရှင်းပြည်စာတွေပါထွက်လာပြီဆိုရင်အလုံးစလုံးလို့ရပြီလို့ပြောရတယ်ဗျာနော်ဆိုတော့
ကျွန်တော်တို့ nameless ဆိုတဲ့အဆင့်မှာအလုံးလုံးလို့မရဘူး nameless ပြီးသွားလို့ဝပမဲတင်လို့ဝပမဲရလာပြီဆိုတဲ့အဆင့်ငွေရှင်းပြစာတွေပါတယ်ရလာပြီဆိုတဲ့အဆင့်ကြရင်အလုံးလုံးလို့ရတယ်เนาะပြီးရင်သူအောက်မှာနံပါတ်1နံပါတ်1အဆင့်ကိုသွားမယ်နံပါတ်1အချက်မှာကြတော့ income ขอไปอนุญาตทํางานได้ต่อไปอีก91พร้อมชําระค่าธรรมเนียมอดีตเข้าแล้วตะคู่กองน่ะก็เราတို့ဝပမဲတင်တဲ့အချိန်ကာလကို3လပေးတာလေ3လဆိုရက်90ပေါ့เนาะ3လတော့မဟုတ်ဘူးတချို့လတွေက30ရက်ရှိတယ်ရက်90ပေးရတယ်ဝပမဲတင်လို့ရမယ်ကာလကိုဆိုတော့nameless တင်တာ15ရက်ပဲအချိန်ရှိပြီတော့ကျွန်တော်တို့nameless ရပြီးတဲ့နောက်ပိုင်းမှာဝပမဲကိုရက်90အတွင်းမှာမှီအောင်တင်ရမယ်ဗျာเนาะအဲ့တော့ရက်90ပေးရတာတော့မှကြံသွားတယ်ဆိုရင်တော့ကိုတမိုင်းကိုရေးတော့ပေါ့เนาะနံပါတ်1လက်နံပါတ်1นายจ้างยื่นคําขอใบอนุญาตทํางานแทนคนต่างด้าวตามแบบปต50 อ 6อายุ2เดือนตรงว่าจ้ะเราตัดตั้นหลุติเตียปต50 อ ปต50ธรรมดาป่ะเนาะปต50ลงขอเลยตัดตั้นตัวเลขหลุนี่จ้ะเราปต50 อ 5พี่นะบ้างอ่ะดีเข้าหลุติเตียจ้ะตัวว่าบ่แม้โอ้ตัวอขอวออ่ะปต50 อ 6สุบิขอเลยนัมเบอร์6ขึ้นตัวไปสรุปဒီတတိတွေကအလုံသမားကိုဝပ်ပါမေကားတွေကိုကျွန်တော်တို့သူတို့တတ်မှတ်ထားတဲ့ဖောင်လေးနဲ့ဖြည့်စွက်ပြီးတော့ဝပ်ပါမေတင်ပေးလို့ရတယ်ဝပ်ပါမေတင်တဲ့အချိန်ကျရင်ဘာတွေလိုအပ်မလဲဆိုတော့၃မျိုးရှိတယ် bilateral pet သွေးစစ်လက်မှတ်လိုမယ်ပြီးတော့ဧကစားပကန်စုကဖဧကစားပကန်စံခုံကျွန်တော်တို့သွေးကျွန်တော်တို့ဘယ်လိုပြောမလဲသွေးစစ်အာမခံလေးအသက်အာမခံလေးဝယ်ရမယ်ဗျာနော်အပြီးတော့ဧကစားနိုင်ကြတတိယရဲ့စာရွက်စာလံဆိုတော့သွေးစစ်လက်မှတ်လို့မယ်ပြီးတော့အာမခံစာရွက်လို့မယ်ပြီးတော့ပြီဆိုရင်တတိယရဲ့စာရွက်စာလံလို့မယ်ဗျာနော်ဆိုတော့ကျွန်တော်ဝပ်ပါမေတင်တဲ့အချိန်ကျရင်အဲ့ဒီသုံးခုမဖြစ်မနေလို့မယ်ပြီးတော့နံပါတ်1ကချမ်လာခါသမနီယံဂျမ်နွာ1000ဝပ်ပါမေကာကတထောင်ပြီးရင်ခါခံခေါ်100ခါပိုင်အနုရထောင်ငန်းကောက်လိုက်ဝပမေက900ကျွန်တော်တို့တင်ကစင်ကပြင်ကစင်က100ဆိုတော့1000ပေါ့နော်ပြောမယ်ဆိုဝပမေက1000ကြတယ်ပြီးရင်နံပါတ်3ဖင်ဘိုင်လပ်ကမ်ခေါ်พร้อมกับใบเสร็จรับเงินออกจากระบบอิเล็กทรอนิกส์เพื่อใช้เป็นหลักฐานတကယ်လို့ကျွန်တော်တို့ဝပမေတင်ပြီးသွားပြီဆိုရင်ဘာရင်ရမယ်ဆိုတော့ငွေရှင်းလိုက်ပြီးသွားရင်ငွေရှင်းပြည်စာရမယ်ပြီးရင်ဝပမေရှောက်ထားကြောင်းဆိုတဲ့ bill up come call လို့ခေါ်တဲ့စာရွက်2ရွက်ရမယ်ဝပမေကတော့မရသေးဘူးเนาะအဲ့ဒီအဆင့်ကအရင်ရေးကြည့်တယ်တတိထားပါဘာလို့လဲဆိုတော့ပြီးခဲ့တဲ့နှစ်တော့အဲ့စာရွက်2ရွက်ပဲထပ်ပြီးဝပမေမထွက်ပဲကြံခဲ့တဲ့လူတွေအများကြီးရှိတယ်ဗျာเนาะဆိုတော့အဲ့စာရွက်2ရွက်ရပြီးသွားရင်ကိုဘလို့အထားတဲ့ပွဲစားကိုခဏခဏပြန်ပေးဝပမေကြပြီလားပါလာကြလားဗောနော်အဲ့ဒါတွေကကြံသွားတတ်တယ်ရက်90တောင်အချိန်ရှိတယ်ကြံသွားရင်တော့သွားပြီဆိုတော့နံပါတ်1အဆင့်နဲ့နှင်းအဆင့်မှာကြတော့ပထမအဆင့်က nameless တင်မယ်ပြီးတော့ရဝပမဲတင်မယ်ဝပမဲတင်တာရက်90အချိန်ပြီးရတယ်ဗျအဲဒီအောက်မှာဘာရေးထားလဲတိတိလေးရေးထားတာ chai ban chi lai che pin lak tha nai kan tua sukaphap gap long phaya ban lak phun ဟုတ်တယ်ပြောမယ်ဆိုရင်ကျွန်တော်တို့တွေးစစ်တဲ့အချိန်ကြရင်ကျွန်တော်တို့အဲ့ဒီ nameless စာရွက်ယူပြီးတော့တွေးသွားစစ်ကမှာနော်nameless စာရွက်ယူပြီးတော့တွေးသွားစစ်ကမှာဖြစ်တယ်တဲ့ပြီးတော့ရနံပါတ်3နံပါတ်3မှာကြတော့ကျွန်တော်ဝပမဲတင်ပြီးသွားရပါတော့နံပါတ်3ကြောင်းနာတိတော်စော့အနုမတ်31ကျွန်တော်တို့ရက်90အတွင်းပေါ့နော်ဝပမဲတင်ပြီးသွားရင်ကျွန်တော်တို့စာရွက်စာတမ်းတွေကိုစုံမစုံပေါ့နော်ဒီကြက်ခါငံရုံးကတာဝန်ရှိတဲ့လူတွေကကိုစာရွက်စာတမ်းတွေကိုစစ်ဆေးဖို့ရက်30အတွင်းမှာသူတို့မှီအောင်စစ်ဆေးမှာဖြစ်တယ်ဗျာနော်ရက်30အတွင်းမှာကိုစာရွက်စာတမ်းကိုမှီအောင်စစ်ဆေးမှာဖြစ်တယ်ပြီးတော့အောက်မှာကြောင်းနာတိတော်စော့เจ้าหน้าที่ตรวจสอบความถูกต้องและพิจารณาคําขอใบอนุญาตทํางานคนดังด้าวที่ชําระเงินแล้วပြောမယ်ဆိုရင်တာဝန်ရှိတဲ့လူတွေကစစ်ဆေးပြီးဝပမေဖို့တွေရှင်းပြီးသွားတဲ့လူတွေကိုအားလုံးကိုတယောက်ချင်းစီလိုက်ပြီးစစ်ဆေးမှာပါเนาะပြီးတော့နိုင်ထပီယံအနုမတ်คําขอใบอนุญาตทํางานစစ်ဆေးတဲ့လူကစစ်ဆေးပြီးသွားပြီဆိုရင်သူ့ရဲ့အပေါ်ကသူ့ထက်ຢາດູຈີແດດູວ່ານີ້ປີတော့ອະຕີປິບໄປແມ່ຄອນຟຣັນລົກໄປແມ່ບາເນາະປີຕໍ່ໄປສອນຍາອະນີເລແນ່ບາຍີດາແລ້ວສາຫາເອກະສານຫຼັກຖານບໍ່ຖືກຕ້ອງຄົບຖ້ວນໃຫ້ດໍາເນີນການແນ່ເພີ່ມເຕີມພາຍໃນໄລຍະເວລາ30ວັນດັ່ງແກ່ລຸສໍຕົວຈະນໍບອກດູເບວ່າບໍ່ແມ່ຕິນລົມອ່າອູ້ປ່ຽນຈາລະແດບາຍາສອນຍປ່ຽນປີ້ໂອປ່ຽນສິນຄວ້ອງອ່ຈິງ30ຍັດ30ຊິແດຍັດ30ອຶດມາມາອ່າອູ້ແນ່ສາຍໍດີບາດີລູລົມມາອ່າອູ້ນາແລ້ວສູ່ດາໂອນາຄໍຣັດຊັນປ່ຽນລົກໄປຫຍາມນາຄໍປ່ຽນປູ່ໄປကျွန်တော်တို့ရိုးရိုးအလောက်တမားတွေကကြတော့ဝပမဲ့စာရွက်အတိုင်းပဲရမယ်ဗျာအရင်ပြီးခဲ့တဲ့နှစ်တုန်းကအတိုင်းပဲဘိုင်အနုမတ်ပဲရမယ်ကျွန်တော်တို့လေလုတ်သားတွေပေါ့နော်ပင်လေလုတ်သားတွေကြတော့ဝပမဲ့ကစာအုပ်အပြာရောင်းလဲရမယ်ဗျာနော်
ဒီကိုတယောက်မေးနေရယ်ဘယ်နေ့လောက်ရမှာလဲဆိုတာမသိသေးဘူးဗျာကျွန်တော်ကတင်ရမယ့်အဆင့်တွေကိုကျွန်တော်ပြောပြနေတာဖြစ်တယ်ဗျာနော်ဘယ်လေးလောက်ရမယ်လို့ကျွန်တော်ပြောနေတာမဟုတ်ဘူးကျွန်တော်အဲ့ဒီအဆင့်တွေမှာဘာတွေပါတယ်ဘာတွေဂရုစိုက်ရမလဲဆိုတာကျွန်တော်ရှင်းပြပေးနေရတာနော်ပြီးတော့ရယ်နံပါတ်4နောက်ထပ်4ဆင့်ပေါ့နော်4ဆင့်မြောက်နံပါတ်4အဆင့်မှာကြတော့ Jacket Atalak Bukhon Kasivan ကျွန်တော်တို့အားလုံးဝဘာမစ်စာရွက်တွေဘိုင်နုမတ်တွေပါတွေရသွားပြီဆိုရင်ကျွန်တော်တို့ကိုလက်ပွေသွားနေဖို့လက်ပွေသွားနေဖို့အချိန်3လထပ်ပေးထားတယ်ရက်90ရက်90အချိန်ပေးတယ်ရက်90အတွင်းမှာကျွန်တော်တို့အဲ့ဒီဘိုင်နုမတ်စာရွက်တွေယူသွားပြီးတော့ကျွန်တော်တို့လက်ပွေသွားပြီးတော့နှဲ့ရမှာဖြစ်တယ်ဗျာနော်သူရေးသားကJacket Atalak Bukhon Thi กองบังคับการตรวจคนเข้าเมือง1สำนักงานตรวจคนเข้าเมืองตรวจดาတော့ပြောသူပြောနေတော့ပြီးခဲ့တဲ့နှစ်တွေတော့ကလည်းဒီလိုပဲဗျာเนาะသူတို့စားဖွင့်ပေးတဲ့အချိန်ကနေစပြီးတော့ရက်90အတွင်းမှာကျွန်တော်တို့လက်ပွေမိအောင်နှိပ်ရတယ်လက်ပွေရသွားပြီဆိုရင်လက်ပွေနှိပ်တဲ့စာရွက်ပေါ့เนาะလက်ပွေနှိပ်တဲ့စာရွက်ရတော့မဟုတ်ကျွန်တော်တို့ဘိုင်အမှုမှတ်ထဲမှာလက်ပွေနှိပ်ပြီးတော့လက်ပွေနှိပ်ပြီးတော့စီးတစိုက်တုံ၄ရောက်တုံလေးရှိတယ်ဗျာအနီတို့အပြာတို့တနေနဲ့တနေတော့မတူအဲ့ဒီဟာလေးရသွားပြီဆိုရင်တစိုက်တုံထုပြီးသွားပြီဆိုရင်တော့ကျွန်တော်တို့နောက်ထပ် CI နေပါဖြန့်လာပြီဆိုရင် CI သွားလုပ်လို့ရတယ်ပြီးရင်စာအုပ်အနေရှိတဲ့လူတွေကစာအုပ်အနေတွေကိုဒါကျွန်တော်တို့ visa ထည့်ခွင့်ရှိတယ်ဗျာနော်နောက်ဆုံးနံပါတ်5အဆင့်နံပါတ်5နောက်ဆုံး5ဆင့်မြောက်မှာကြတော့จัดทำทะเบียนประวัติภายใน1ปีကျွန်တော်တို့အချက်အလက်တွေတည်ဆောက်ရမယ်လေကျွန်တော်တို့ကိုရေးရဆိုရင်အချက်အလက်တွေကိုတည်ဆောက်ရမယ်တစ်နှစ်အတွင်းမှာအဲ့ဒါပါလဲဆိုတော့กรมการปกครองโดยสำนักงานบริหารการทะเบียนจัดทำหรือปรับปรุงทะเบียนประวัติและออกบัตรประจำตัวคนเซ็งไม่มีสัญชาติไทยนับตั้งแต่วันที่ได้รับอนุญาตทำงานပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီတစ်ခေါက်ထဲမှာတော့ကန့်တတ်ချက်ပါလာပြီဗျာနော်ကျွန်တော်တို့ဒီဝဘမေတွေပါတယ်ရပြီပြီဆိုရင်ကိုပိုင်ကျွန်တော်တို့ပန်းအောင်ကတ်ပေါ့နော်သူတို့ဆိုလိုတာတော့ဒီမှာပန်းအောင်ကတ်လို့ခေါ်တာပေါ့နော်အဲ့ဒီပန်းအောင်ကတ်ကိုတွားပြီးတော့တစ်နှစ်အတွင်းမှာတွားပြီးတော့လှုပ်ပေးရမှာဖြစ်တယ်ဗျာနော်ဒီတစ်ခေါက်ကတော့ကန့်တတ်ချက်ပါလာပြီเนาะအရင်လိုမဟုတ်တော့အရင်တော့ဆိုရင်အဲ့ဒီကုန်ကန်ပုတ်ခေါင်းနဲ့ပတ်သက်တဲ့ဟိုဘယ်လိုပြောမလဲကိုပိုင်အချက်လက်တွေတိဆောက်တဲ့ယုံနေနဲ့ဟိုပြောလားဆိုတာမရှိဘူးဒီတစ်ခေါက်မှာတော့ပါတယ်ဒါအားလုံးပြပြောပြပါဗျာနံပါတ်1အဆင့်မှာ name list တင်ရမယ်နံပါတ်2မှာကျွန်တော်တို့ web page တင်ရမယ် web page တင်တဲ့အချိန်ကျရင်အချိန်ရက်90ရှိတယ်ပြီးသွားပြီဆိုရင်ရက်30အတွင်းမှာကိုတင်လိုက်တဲ့စာရွက်တင်လိုက်ပြီဆိုတော့လည်းရက်30အတွင်းမှာကျွန်တော်တို့တာဝန်ရှိတဲ့သူတွေကကိုအချက်လက်တွေကိုစစ်ဆေးမယ်အောင်မအောင်မအောင်ဆိုရင် cancel ဖြစ်မယ်အောင်လဲဆိုရင် conference ဖြစ်မယ် web page ဘိုင်နုမတ်စာရွက်ရမယ်နော်ပြီးသွားပြီဆိုရင်တော့အဲ့စာရွက်ကိုယူပြီးတော့ကျွန်တော်တို့တော်မောယုံနေသူတို့တွေဖွင့်ပေးထားတဲ့တော်မောယုံနေမှာလက်ွေသွားပြီးနှိပ်လို့ရပြီလက်ွေနှိပ်ပြီးသွားရင်တော့ကျွန်တော်တို့မြန်မာအစိုးရကကြေညာတဲ့ CI လုပ်မယ်ဆိုတဲ့ယုံနေပေါ့နော်အဲဒီယုံနေမှာအရင်နှစ်တွေတုန်းကလိုပဲ CI သွားပြီးတော့လုပ်လို့ရပြီဗျာနော်စာအုပ်အဟောင်းရှိဘူးတဲ့သူတွေကတော့ကျွန်တော်တို့လက်ွေနှိပ်ပြီးသွားရဆိုတော့လည်းစာအုပ်အဟောင်းထဲမှာဗီဇာထည့်လို့ရတယ်စာအုပ်အနေရှိတဲ့သူတွေကလည်းဗီဇာထည့်လို့ရတယ်အလဲဗီဇာသမားတွေကလည်းလက်ွေနှိပ်ပြီးဆိုတော့ဗီဇာထည့်လို့ရတယ်အားလုံးပြီးစီးသွားပြီဘိုင်နုမတ်တွေရသွားပြီလက်ွေနှိပ်ပြီးသွားပြီဗီဇာလည်းထည့်ပြီးသွားပြီ CI နေလည်းလုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့တည်ကြတယ်ပန်းရောင်ကံမဖြစ်မနေလောက်ရမယ်ဝက်ပန်းမေးရပြီးပြီဆိုရင်တစ်နှစ်အတွင်းမှာပန်းရောင်ကံမဖြစ်မနေသွားလောက်ကြပါလို့ဒီတစ်ခေါက်ပြောရတယ်ဗျာနော်အဲ့တော့ဒီတစ်ခေါက်ဘတ်တင်တာအရင်တော့လို့မဟုတ်ပဲねပန်းရောင်ကတ်တွေကိုကိုပိုင်ချက်လက်တည်ဆောက်တာပေါ့နော်ချက်ထပီယန်ပဝါဆိုတာကျွန်တော်တို့ Tolosan Pet ကိုနေတဲ့နေမီယုံနေမှာကိုရဲ့ကိုရေးရဆိုရင်သွားပြီးတော့တည်ဆောက်တာပေါ့နော်အဲ့ဒါသွားပြီးလောက်ရတော့မှာဖြစ်တယ်ဗျာနော်ဆိုလိုတာတော့ပန်းရောင်ကတ်ပဲဆိုတော့ပန်းရောင်ကတ်တွေမဖြစ်မနေသွားပြီးတော့လောက်ရတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီအဆင့်50အားလုံးပြီးသွားရင်တော့ကျွန်တော်တို့ကဘာမှလောက်ဆရာမရှိတော့ဘူးနောက်လာမယ့်နှစ်ကျရင်တက်တန်းတို့ဖို့စောက်သွားရုံပဲဗျာနော်ဟုတ်ကဲ့ပြီးတော့ရင်ဒါကတော့ကျွန်တော်တို့ဘတ်အစ်တင်တဲ့အဆင့်ပြီးသွားပြီနော်ဘတ်အစ်တင်တဲ့အဆင့်ပြီးသွားပြီဆိုတော့ကျွန်တော်တို့တက်တန်းတိုးတဲ့လူတွေအတွက်ကိုထပ်သွားမယ်ဘတ်အစ်တင်တဲ့အဆင့်ကိုကျွန်တော်ပြောပြလိုက်တာနားမလည်ဘူးနောက်မှရောက်လာတဲ့သူတွေရှိရင်လည်း like ပြီးသွားပြီဆိုရင်ဗီဒီယိုလေးကိုပြန်ပြီးတော့နားထောင်ပေးပါဗျာနော်ကျေးဇူးတင်ပါတယ်ကျွန်တော်တို့အခုနောက်တစ်ခုကကြတော့ဒီတက်တန်းတိုးတဲ့လူတွေအဆင့်ကိုသွားမယ်ဗျာတက်တန်းတိုးတဲ့လူတွေကဘယ်လိုဆင့်နေရှိမလဲစားတော့ထွက်သွားပြီပြောမယ်ဆိုရင်ဒီမှာတက်တန်းတိုးမဲ့လူတွေအတွက်ကကျွန်တော်လည်းစောစောကပုံတင်တာတော့ရှိတယ်ဒီကြောင်ကိုပြန်ပြလိုက်မယ်ဒါကတော့တက်တန်းတိုးမဲ့လူတွေပေါ့နော်တက်တန်းတိုးမဲ့လူတွေကဒီလိုပုံစံလေးနဲ့စားထွက်တာတယ်သူ့မှာကြတော့ဘာရေးထားလဲဆိုတော့ Cardamom Can တော့အာယူပိုင်အနုရထမ်းငန်နိုင်လက္ခဏာနိုင်လက္ခဏာ MOU ပြောမယ်ဆိုရင်ဒီတစ်ခါတက်တန်းတိုးတဲ့ပုံစံက MOU ပုံစံမျိုးဖြစ်တယ်လေဗျနော်ဟုတ်ပြီနော်compound ใหม่คนต่างด้าวตามมติคณะรัฐมนตรีที่ได้รับอนุญาตทํางานถึงวันที่13กุมภาพันธ์2568ไอ้ประมาณส่วนเราตรุที่2025 23ရက်2ลပိုင်းมาตะตั้ง
ကုံမဲ့သူတွေတော့ပေါ့နော်အပြင်သူကဘယ်လိုလဲวะတတန်းတိုးမဲ့သူတွေကလည်းပြောမစို့ဘန်ချီလိုက်ရှိနေမစ်တွေတင်ရမှာပဲဗျာတလားသူဘယ်လိုပုံစံမျိုးနဲ့တင်လဲဒီမှာတော့အရန်အသေးစိတ်ကြီးတော့မရေးတော့ဗျာနော်ကိုဝတ်ပါမဲ့တတန်းတိုးဖို့တော့နေမစ်တင်ရတယ်ဗျာနော်ဒီနေမစ်ကကြတော့ဘယ်လိုနေမစ်လဲတော့ကျွန်တော်လည်းမသိသေးဘူးပြီးခဲ့နှစ်တွေတော့ဒီလိုမဟုတ်ဗျာအာ name list တင်ရမယ်လေနော်သူတို့တတ်မှတ်ထားတဲ့အလौဒမားယုံအဝင်ကြီးဟိုအလौဒမားဝင်ကြီးယုံနေပါဘောနော်အကိုရဲ့နာမည်စီးရင်အရင်ဆုံးတင်ရမှာဖြစ်ပါတယ်လက်အပြီးတော့နံပါတ်3အာနံပါတ်3ကကြတော့ခွန်တန်တော့တန်ထန်ပိုင်ယံစถานที่ที่กรมการจัดหางานกําหนดအာနည်းတော့စဉ်းစားစရာဖြစ်နေပြီလားဒါဒီမှာဘာပါလာလဲသိကြလားသူရေးရတဲ့ဒီနံပါတ်3ချက်မှာကြတော့ခွန်တန်တော့တန်ထန်ပိုင်ယံစถานที่ที่กรมการจัดหางานกําหนดကျွန်တော်တို့အလौဒမားတွေကလည်းသူတို့တတ်မှတ်ဟိုဒီจัดหางานยုံနေရာတတ်မှတ်ထားတဲ့နေရာကိုအဲသွားมาဖြစ်တယ်လေအောက်မှာတွင်စာတွင်ပိတ်လေးနဲ့တခုရေးရတယ်ဟာလေทางการประเทศต้นทางအဲသူရေးတာအသေးကြတော့မရေးကြအောင်เนาะအဲသူတို့တတ်မှတ်ထားတဲ့နေရာသို့မဟုတ်အဲကိုနိုင်ငံရဲ့နယ်စပ်လို့ရေးရတယ်ဗျာနော်အဲ့ဒါတခုပို့လာတယ်အဲ့ဒါတခုကနည်းနည်းကြောက်ဖို့ကောင်းတယ်ဗျာဒါမဲ့တေးကြပြီလားဆိုတော့တေးတော့မတေးကြသေးဘူးသူတော်မှသို့မဟုတ်ဆိုတဲ့စကားထည့်တာဆိုတော့အနည်းငယ်တော့ကျွန်တော်တို့မျှော်လင့်ချက်ရှိသေးတယ်နော်အဲတကယ်လို့အဲ့လိုမျိုးတာပြန်ပြီဆိုရင်တော့တော်တော်လေးရှုပ်ပါဗျာနော်အဲသူရေးရတာကခွန်တန်တော့တန်ထန်ပိုင်ယံစถานที่ที่กรมการจัดหางานกําหนดဟာလေทางการประเทศต้นทางကိုနိုင်ငံဟိုကိုဝင်လာတဲ့နယ်စပ်ဂိတ်ကိုပေါ့နော်အဲသူတို့တတ်မှတ်ထားတဲ့အလौဒမားယုံသူမဟုတ်ကိုဝင်လာတဲ့နယ်စပ်ဂိတ်လဲအဲအဲ့လိုမျိုးရေးကြတယ်ဗျာနော်အဲ့တော့နည်းနည်းလေးတော့အဲ့ဒီတတ်တန်းတိုးမဲ့လူတွေတော့ကနည်းနည်းလေးတော့စိတ်ဝင်စားဖို့ကောင်းတယ်ဗျာနော်အဲ့ပြီးတော့ရဲ့နံပါတ်4အချက်မှာကြတော့ကုန်ကန်จัดหางานอนุญาตให้คนต่างด้าวทํางานสองปีทีนี้ว่าบ่แม้วีซ่าตัดตั้นโตได้ลูกတွေอ่ะ2နှစ်ရမှာเนาะကျွန်တော်အဲ့ဒီတဲမှာမှာကျွန်တော်တို့မြန်မာပြည်ကိုပြန်ရမလားနေဆက်ကိုပြန်ရမလားမပြန်ရဘူးလားဆိုတာမသိကြဘူးသူ့တဲမှာတော့တေတေကြကြမရေးတော့เนาะတေကြမရေးတော့တကယ်လို့ပြန်ရမယ်ဆိုရင်အတူရေးတော့မှာခွန်တန်တော့တန်ထောင်ပိုင်ယံပတိတွန်ထောင်အဲ့လိုမျိုးရေးတော့မှာဒါပေမဲ့အဲ့လိုမရေးတော့ဒီမှာအလौဒမားတွေကသူတို့တတ်မှတ်ထားတဲ့အလौဒမားယုံသူမဟုတ်ကိုယ်နိုင်ငံနေဆက်လို့ရေးတာလေဗျာเนาะတကယ်လို့ပြန်ရမယ်ဆိုရင်အလौဒမားတွေကကိုယ်နိုင်ငံနေဆက်ကိုပြန်ရမည်လို့ရေးတာမှာเนาะဒါတော့မသေးကြသေးဘူးတစ်ချက်တော့ကျွန်တော်တို့တေကြတဲ့အချိန်ကိုစောင့်ကြည့်အောင်ပါအဲဒီနံပါတ်၄ချက်မှာကြတော့ကုတ်ကကြထားငန်းအနုရထိုင်ခွန်တန်တော့ထောင်ငန်းဆောင်ပြီးဒီအလौဒမားယုံတွေကလည်းဒီတစ်ခါတက်တန်းတိုးပြီးသွားရင်2နှစ်ပေးပါမယ်ပြီးသွားရင်နောက်ဆုံးနံပါတ်၅ချက်မှာကြတော့စံတန်းငန်းတွတ်ခွန်ခေါမြန်တွတ်လုံတာလတ်တွတ်အနုရထိုင်ခွန်တန်တော့ယူနိုက်လာချာနာချက်ပင်လျာဝေလာဆောင်ပြီးဗီဇာလည်းပဲ2နှစ်ရမယ်ဗျာနော်ဘတ်တစ်သမားတွေက2နှစ်ပဲဒီတစ်ခါတက်တန်း73ရက်နှစ်လ2025မှာကုန်မဲ့သူတွေက2နှစ်ရမှာဗျာနော်ဗီဇာလည်း2နှစ်ရသလိုဝတ်ပါမယ်လည်း2နှစ်ရမှာဗျာနော်အောက်မှာပြီးရင်တေးတေးလေးပါရေးထားလဲဆိုတော့နိုင်ကော်ရိုနီချီနန်းစီတန်ထောင်စင်အယူဟိုက်ခွန်တန်တော့ဒံနန်ကန်ဟိုက်ได้มาစင်เอกสารดังกล่าวเพื่อให้พนักงานเจ้าหน้าที่ตรวจคนเข้าเมืองตรวจลงตาหรือตรวจอนุญาตหรือย้ายลอยตาประทับอนุญาตรวมถึงขยายระยะเวลาอนุญาตเสร็จให้แก่คนต่างด้าวที่ได้รับอนุญาตให้อยู่ในราชอาณาจักรပြောမဲ့ဆုံးတော့ဗျာဟိုကျွန်တော်စာအုပ်တက်တန်းနှစ်နှစ်မပြည့်တဲ့လူတွေဘာတွေရတော့ကျွန်တော်တို့ဝတ်ပါမိတွေဘာရပြီးွားဗီဇာသွားထုတ်ရလို့ရတယ်ဒါပေမဲ့စာအုပ်တက်တန်းကတစ်နှစ်2လတစ်နှစ်3လတစ်နှစ်အဲ့လိုမျိုးကြာတဲ့လူတွေရတော့ဗီဇာထုတ်တဲ့ချိန်ကြာတယ်လက်ကျွန်တော်တို့စာအုပ်တက်တန်းရှိသလောက်ပဲရမယ်နောက်တစ်ခေါက်ကိုစာအုပ်တက်တန်းနဲ့ရှိသလောက်ဗီဇာထုတ်ပြီးသွားပြီဆိုရင်စာအုပ်သွားလို့စာအုပ်လုပ်လို့စာအုပ်အသစ်ရလာပြီဆိုရင်လက်ဗီဇာသွားပြောင်းတဲ့အချိန်ကြာရင်ဗီဇာသွားပြောင်းတဲ့အချိန်ကြာရင်တို့ရဲ့စာအုပ်အသစ်ထဲမှာဗီဇာပြောင်းရတဲ့ကြံရှိနေသေးတယ်တို့စာအုပ်အဟောင်းထဲမှာတက်တန်းမထည့်ပေးလိုက်ရသေးတယ်ကြံတဲ့လပိုင်းကာလပေါ့နော်ဗီဇာလပိုင်းကာလတွေကိုတို့နှစ်နှစ်ပြည့်အောင်ထပ်ပြီးมาဖြစ်တယ်ဗျာနော်အဲ့တော့ဟိုတချို့စာအုပ်နှစ်နှစ်မပြည့်လို့စိတ်ပူနေတဲ့သူတွေလည်းတိတ်ပြီးတော့စိတ်ပူစရာတော့မလိုဘူးဗျာနော်စာအုပ်တက်တန်းနှစ်နှစ်မပြည့်တဲ့လူတွေကကျွန်တော်တို့ရှိသလောက်နဲ့ပဲတက်တန်းတိုးတာပါလို့ပြောချင်ပါတယ်။ပြီးသွားရင်တော့စာအုပ်အမြန်သွားလို့ပေါ့။စာအုပ်လုပ်ပြီးရင်ဗီဇာလာပြောင်းဗီဇာပြောင်းရင်တော့စာအုပ်အစ်စ်မှာတို့ဗီဇာပြောင်းရင်လည်းကြံတဲ့ဗီဇာတွေကိုတို့ထပ်ထည့်ပေးမယ်ဗျာနော်။နှစ်နှစ်ပြည့်အောင်။ဆိုတော့ဒီနေ့ကတော့ဒီမှာသူတက်တန်းတိုးမဲ့လူတွေကိစ္စနဲ့ပတ်သက်ပြီးတော့အသေးစိတ်ကြီးအရင်ပြောတာတော့မရှိဘူးဗျာနော်။ကျွန်တော်တို့ဒီတစ်ခေါက်တက်တန်းတိုးရင်နှစ်နှစ်ရမယ်။
အဝဘာမေလနဲ့နေရမယ်ဗီဇာလည်းနဲ့နေရမယ်အိမ်ပြန်ချင်းကျွန်တော်နေဆက်ကိုပြန်ရင်လည်းပြန်ရမယ်ဗျာနော်ပြောလို့မရဘူးအရင်ဆုံးဝဘာမေမတိုးခင်ကိုနာမည်စရင်းရင်တင်ရမယ်လို့ပြောတယ်ပြီးရင်ကိုနိုင်ငံကိုနေဆက်ကိတ်ကိုကိုပြန်ရမယ်လို့လည်းအာပြောတယ်ဗျာတိတ်တော့မသေးကြဘူးနော်အစားအုပ်တက်တမ်းမပြည့်သေးတဲ့စားအုပ်တက်တမ်းနှစ်နှစ်မပြည့်တဲ့သူတွေကတော့စားအုပ်တက်တမ်းရှိသလောက်ပဲဗီဇာရမယ်ဒါပေမဲ့ဝဘာမေကတော့နှစ်နှစ်အပြည့်ရမှာနော်ဗီဇာပဲအဲပြီးတော့မှစားအုပ်အသေးကြိုက်ပြီးတော့မှဗီဇာသွားပြန်လဲအဲဆိုရင်ကြံတဲ့နှစ်နှစ်ရမယ်ဗျာနော်မြန်မာကိုမဖြစ်မနေပြန်ရမယ်ဆိုဘယ်လိုလုပ်ရမလဲဗျာမြန်မာပြည်ကိုလုံးဝပြန်လို့မရလို့ပါနိုင်ငံရေးတော့အဲ့ဒါတွေနဲ့တော့မဆိုင်ဘူးကျွန်တော်တို့အခုတစ်ခေါက်ပြန်မှာသူတို့ဥပဒေအောက်ကနေပြန်ရမှာကျွန်တော်တို့ဟိုဘက်ထက်မှာဘာမှတော့လုံးလို့ရတာမျိုးတော့မဟုတ်ဘူးဗျာပြန်တယ်ဆိုတာကျွန်တော်တို့သူ့နိုင်ငံကနေအထွက်ပြတာပြီးရင်အဝင်၃လေးထုပ်ပြီးပြန်ဝင်လာမှာအဲ့ဒီပုံစံမျိုးနဲ့ဗျာမဖြစ်မနေမင်းအိမ်ရောက်မင်းပြန်ဆိုပြီးတော့ပြန်ခိုင်းတဲ့သဘောမျိုးတော့မဟုတ်ဗျာနော်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ဒီနေ့ကျွန်တော်လာပြောပြတာဒီအကြောင်းလေးပဲအကြာကြီးတော့ live လွှင့်တော့နော်နောက်လူတွေဟိုဗီဒီယိုတွေလာဆက်ကြည့်တဲ့အချိန်ကြရင်အာဘယ်လိုပြောမလဲဗီဒီယိုတွေအရင်ရှည်သွားမှာဆိုလို့เนาะအဲ့တော့ဟိုကျွန်တော်အစာဦးပိုင်းကမပြောရသေးတဲ့အကြောင်းအရာတွေကိုဒီနောက်ပိုင်းမှာရောက်လာတဲ့သူတွေလည်းဗီဒီယိုလေးကျွန်တော်ပြီးရင် save ထားပေးမယ်ပြန်ပြီးတော့တွန်းထားထောင်ပေးပါလို့ပြောချင်ပါတယ်ဗျအားလုံးကျေးဇူးတင်ပါတယ်